အားလုံးပဲမင်္ဂလာပါဆရာကတော့ဆန်ဖြစ်ပါတယ်ဆရာဒီနေ့မှာတော့ပေါ့နော်အခုဆရာပုံမှန်ပြထားတဲ့ဒီလက်ဒီဇိုင်းလေးကိုပညာတန်းအနေနဲ့ပြပြပေးမှာဖြစ်ပါတယ်ဆရာတို့ပတ်တန်ကတော့ပေါ့နော်ဒီကွာလက်မသမားပဲဖြစ်ဖြစ်စင်တီမီတာသမားပဲဖြစ်ဖြစ်ပေါ့နော်ကိုအသုံးပြုတဲ့လက်ပတ်တန်နဲ့လိုက်ပြီးတော့အသုံးပြုလို့ရပါတယ်နော်ဆရာတို့လက်ရှိကိုပေါ့နော်စင်တီမီတာနဲ့ဆိုလို့ရှိရင်23စင်တီမီတာလက်မနဲ့ဆိုရင်ဆရာတို့ကိုလက်မယူပါမယ်โอเคအဲ့ဒါဆိုရင်ဆရာတို့လက်ပတ်တန်လည်းရပြီဆရာတို့ဒီပေါ့နော်လက်ရှိလည်းဖြတ်ထားပြီးပြီဆိုလို့ရှိရင်တော့ဆရာတို့ဒီဇိုင်းစိုက်ယူကြမယ်နော်โอเคနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့လက်ဘေးချုပ်စာရဲ့အတွင်းထဲကိုဆရာတို့5 cm ဒါမှမဟုတ်လက်မနဲ့ဆိုရင်နှစ်လက်မဝင်ပါမယ်နော်ဆရာတို့ဘောနော်ကျန်တဲ့တစ်ဖက်ကိုလည်း5 cm ဒါမှမဟုတ်လို့ရှိရင်နှစ်လက်မဝင်မိမယ်ပေါ့နော်ဒီဘက်ဝင်တယ်လို့ဟိုဘက်ကိုလည်းဝင်မှာဖြစ်ပါโอเคနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ဘောနော်အဲ့ဒီ center line ပေါ့နော်အလဲမြင့်လေးရှိမယ်တကယ်လို့ center line အလဲမြင့်မရှိဘူးဆိုလို့ရှိရင်လည်းပတ်တန်ကိုထပ်ခေါက်ချိုလိုက်လို့ရှိရင်အလဲမြင့်လေးထွက်လာမယ်နော်အဲ့ဒီ center line ရဲ့ပေါ့နော်ဘေးတစ်ဖက်တစ်ချက်စီကိုဆရာတို့1 cm ဆိုပြီးတော့မှတ်ပါမယ်နော်အဲ့ဒီနံပါတ်မှတ်ပြီးပြီဆိုလို့ရှိရင်တော့ဆရာ
အားလုံးပဲမင်္ဂလာပါဆရာတော်ဆန်ဖြစ်ပါတယ်ဆရာဒီနေ့မှာတော့ဘောနော်ဒီ circle sleeve လို့ခေါ်တဲ့ဒီစောင်းဝိုင်းလက်ဒါမှမဟုတ်လို့ရှိရင် senior လက်လို့လည်းခေါ်လို့ရတယ်ပေါ့နော်အဲ့လိုမျိုးဥစ္စာလေးကိုဒီနေ့မှာဘောနော်ဆရာနေပြီးတော့ပြန်ထန်းအနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဆရာပြန်ထန်းလည်းမတင်ရတာကြာပြီဖြစ်တဲ့ကြောင့်မို့ဆရာဒီနေ့မှာဘောနော်ဒီလက်ကလေးကိုတင်ပေးသွားမှာဖြစ်ပါတယ်နော်โอเคနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ရဲ့အရှိချမ်းနဲ့အနောက်ချမ်းနဲ့ခုရှိရပေါ့နော်အဲ့တော့အရှိနဲ့နောက်နဲ့ပေါ့နော်ရှိရဥစ္စာကိုကိုကပေါ့နော်စင်တီသုံးရင်စင်တီနဲ့လက်မသုံးလို့ရှိရင်လက်မနဲ့ဘာလို့ထားမလဲဆိုလို့ရှိရင်ပေဂျူလေးနဲ့တိုင်းထားမယ်ပေါ့နော်။လက်မနဲ့ဆိုရင်ကျွန်တော်60လက်မကိုတိုင်းထားမယ်။စင်တီနဲ့ဆိုရင်ကျွန်တော် 3cm ယူတဲ့ဥစ္စာလေးအထိပါတိုင်းထားမယ်ပေါ့နော်။အဲ့တော့ဆက်တိုင်းလိုက်တာဒီမှာဘယ်လောက်ရလဲဆိုလို့ရှိရင်20နဲ့မှ9ရတယ်ပေါ့နော်။ဆက်တိုင်းလိုက်တာဒီအနောက်ချမ်းချမ်းရခြေချမ်းချမ်းရတိုင်းလိုက်တာဒီ29ရတယ်ပေါ့နော်။အဲ့တော့ကျွန်တော်ပေါ့နော်စုစုပေါင်း29ဆိုတော့ဆိုတော့စုစုပေါင်းဘယ်လောက်ရမလဲဆိုတော့50နဲ့မှ8စင်တီမီတာဆိုပြီးရတယ်ပေါ့နော်။စင်တီသမားကကျွန်တော်စင်တီလို့တွက်မယ်။လက်မသမားကကျွန်တော်လက်မဒီကနေအရှိကိုရဲ့လက်မအရှိတိုင်းအထွက်ကိုပဲတိုင်းပြီးယူရပါတော့။အဲ့တော့ဆရာကိုဒီ58ကိုလည်းဘာလို့ထားမလဲဆိုရင်မှတ်ထားပြပါတော့။ Okay နော်အဲ့တော့ဆိုရင်ခုနကဆရာတို့ဘယ်လောက်ရတော့58စင်တီမီတာရတယ်နော်။ဒီ58စင်တီမီတာဆရာတို့ဘာလဲဆိုတော့ဆရာတို့ဒီချုပ်စာပေါ့နော်3 cm 3 cm 6 cm ပါတာပြီးသားဥစ္စာပေါ့နော်ဒါချုပ်စာပါပြီးသားဥစ္စာပေါ့နော်ဟုတ်ပြီနော်အဲ့ဒါကိုမှဆရာတို့ဘာနဲ့လုပ်မလဲဆိုတော့၄နဲ့စားမယ်ဟုတ်ပြီနော်58ကို4နဲ့စားမယ်ပေါ့နော်ဆရာတို့အဲ့တော့ဆရာတို့ပေါ့နော်58ကို4နဲ့စားလိုက်တော့ဘယ်လောက်ရအောင်ဆိုတော့14ခွဲရတယ်ဒီ14ခွဲလေးကိုဆရာတို့တစ်ချက်မှတ်ပြီနော်ဒီမှာဆိုရင်ဒီလိုလေးတစ်ချက်ခေါက်လိုက်မယ်ဒါဆိုလို့ရှိရင်ဆရာတို့ဒီလိုကြည့်မယ်ဆိုရင်ဒီမှာဒါဆိုရင်1 2ဖြစ်သွားမယ်နားလည်မယ်နော်အဲ့တော့မှဆိုဒီလေးခေါက်လိုက်ပြီးတော့နောက်တစ်ခေါက်ထပ်ခေါက်လိုက်မယ်ဆိုလို့ရှိရင်ဆရာတို့၄ချမ်းမရသွားဘူးလားဒီခုနကဆရာတို့တွက်ခဲ့ပေါ့နော်14.5 cm ရအောင်လို့ဆရာတို့ပတ်ပတ်လေးဖောက်မယ်ပေါ့နော်ဟုတ်ပြီနော်အဲ့ဆိုရင်ဆရာဒီဥစ္စာလေးဖောက်လိုက်တာပေါ့နော်ဒီဥစ္စာလေးကိုဆရာဖောက်လိုက်တာဒီဆရာတို့ဘယ်လောက်ရလဲဆိုတော့14ခွဲရပြီဒီရဲ့အဝိုက်ကနေပြီးတော့ကိုလိုချင်တဲ့လက်အရှိပေါ့နော်ဥပမာကိုလိုချင်တဲ့လက်ရှိအားပေါ့နော်ဥပမာ20ရှိရဆိုလို့ရှိရင်ဆိုတော့20ပေါ့နော်ဒီလိုလေးလာမှတ်မယ်20ဆိုပြီးတော့ဒီလိုလေးလာမှတ်မယ်ပေါ့နော်လက်အရှိအားပေါ့နော်လိုချင်တဲ့လက်ရှိအားဘယ်လောက်တော့ဆိုတော့20 cm ပေါ့နော်20 cm လိုချင်တာဖြစ်တဲ့အတွက်မို့ဒီကနေပြီးတော့ဆရာဘာလုပ်လိုက်လဲဆိုတော့ဘာလုပ်လိုက်လဲ20 cm အရှိတိုင်းဒီအောက်အချလေးဆွဲလိုက်တယ်ပေါ့နော်ဆိုတော့အရင်ဆုံးဘာလုပ်လဲဆိုတော့ဒီမှာစဝိုင်းဘောက်ကလေးအရင်ဖောက်တယ်လေးနဲ့စားလို့ထွက်လာတဲ့အဖြေအတိုင်းပေါ့နော်ဆိုတော့ဒီမှာဒီစက်ကူလေးကိုဆိုတော့လေးခေါက်ခေါက်မယ်ပေါ့နော်လေးခေါက်ခေါက်လိုက်ပြီးတော့ဆိုတော့ဘာလုပ်လိုက်လဲစဝိုင်းဘောက်လေးပေါ့နော်လိုချင်တဲ့စဝိုင်းဘောက်လေးရအောင်ဆိုတော့ထောက်လိုက်တယ်ပေါ့နော်ဒါလေးကိုစမ်းနေပြီးတော့ကတ်ချီလေးနဲ့ခိုင်းလိုက်မယ်နော်ဒီလိုလေးရမယ်နော်ပြီးလို့ရှိရင်ဆိုတော့လိုချင်တဲ့လက်ရှည်ရပြီပေါ့နော်20 cm ဆိုတော့လက်မနဲ့ဆိုလို့ရှိရင်လည်းလက်မရှိတိုင်းလေးပဲယူလိုက်ပါနော်ဒီလိုလေးစဝိုင်းဘောက်လေးရလာမယ်ပေါ့နော်စဝိုင်းဘောက်ကမှဆိုတော့ဒါဒီဖက်ကလေးကိုပေါ့နော်ဆိုတော့ပခုံးလေးမှာပခုံးတက်လေးမှာသွားဆက်တယ်ဆိုပါဆိုနော်အဲ့ဆိုရင်ဆက်လိုက်ပြီဆိုရင်ဆိုတော့ဂျိုင်းဘောက်လေးဒီလိုလာမှာမလားအဲ့တော့ဒီလိုလေးဖြစ်သွားမယ်ဒီလေးခေါ်လိုက်မယ်ဆိုရင်ဆရာတို့ပေါ့နော်ဒီမှာဖြစ်လာလိုချင်နေတယ်ပေါ့နော်ဒါလေးကဆရာတို့ဒီဟာလေးကလက်ကလေးပေါ့နော်ဒီထဲမှာဒီလိုလေးဖြစ်မယ်ပေါ့နော်အဲဆိုရင်ဆရာတို့လိုချင်တဲ့လက်လေးရမယ်ပေါ့နော်โอเคနော်အဲဆိုရင်ဆရာဒီနေ့ပြပြသွားရဲပေါ့နော်ဒီ circle sleeve ပေါ့နော်အဲ့ဒါကိုအားလုံးမရလိမ့်မယ်လို့ဆက်နေနေမျိုးလေးပါတယ်လွယ်လေးပါတယ်နော်လွယ်လေးပါပဲနော်အေးဆိုရင်နောက်ဗီဒီယိုမှာပြန်လည်ဆွေးနွေးကြတာပေါ့နော်အားလုံးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါဆရာတော်ဆန်ဖြစ်ပါတယ်ဆရာဒီနေ့မှာတော့ပေါ့နော်အခုပြထားတဲ့ပေါ့နော်ပုံလေးကိုဆရာနေပြီးတော့ပေါ့နော်ဒီနေ့ပြန်ထန်အနေနဲ့ပြပြပေးမှာဖြစ်ပါတယ်ဒီလက်ဖောင်းလေးကတော့ပေါ့နော်ယူရတာလည်းလွယ်ပါတယ်နော်စင်တီ33လက်မ33ပေါ့နော်ဆိုတော့ဒီအခုပြထားတဲ့လက်ပတ်တန်လေးလိုအပ်မှာဖြစ်ပါတယ်အလဲမြင်းလေးပေါ့နော်ဒီ center line လေးရနေအောင်လို့ပေါ့နော်ဒီအကွမ်းကိုဒီတိုင်းလေးပေါ့နော်ခောက်ပြီးတော့ပဲလှုပ်ပေါ့နော်ကွမ်းကိုမြင်းဆွဲထားပေါ့နော်အဆင်ပြေလို့လှုပ်ထားလို့ရပါတယ်နော်ပခုံးတိတ်လေးကနေပြီးတော့ဆိုတော့အောက်ကို5 cm ဆိုတော့ဆင်းလိုက်ပါမယ်တမန်ပေါ့နော်အဲ့ဒီ5 cm ဆင်းထားတာနေပြီးမှ
online တနန်းတွေကအစမြင့် Statement ဘာမီတနန်းနဲ့အစမြင့်ကိုအင်ဂျီ online တနန်းတွေကိုဇီနှုန်းတသက်နဲ့တက်ရောက်နိုင်ပါပြီ။ဘာမီ online တနန်းကတော့ရခင်တသိန်းချက်ကနေအခု1000ချက်တင်နဲ့တက်ရောက်နိုင်ပါပြီ။ယောက်ျားလေး3မျိုးမိန်းကလေး3မျိုးပေါ်ဝင်မှာဖြစ်ပြီးတော့အခြေခံကိုယ်တိုင်းနည်းကနေစပြီးကိုယ်တိုင်းအတွက်နီးပတန်ဆွဲနီးအစကိုက်နီးခြုံနည်းတွေထိအသေးစိတ်တင်ထားပေးလို့ဒီဘာမီတနန်းနဲ့ကိုအင်ဂျီတနန်းကိုတနင်းတက်ရုံနဲ့တက်ရောက်လို့ရပါတယ်။ကိုအင်ဂျီတနန်းကလည်းရခင်3သိန်းချက်အစားအခု2800နဲ့တက်ရောက်နိုင်ပြီဖြစ်ပါတယ်။အပြင် Statement ဘာမီခေါ်ကိုအင်ဂျီ online တနန်းနှစ်ခုလုံးကိုပေါင်းတက်မယ်ဆိုလို့ရှိရင်တော့3000ခွဲချက်ထင်းနဲ့တက်ရောက်နိုင်မှာဖြစ်ပါတယ်။3000တက် shop ပေးထားပါတယ်။ Statement ဘာမီနဲ့အစမြင့်ကိုအင်ဂျီတနန်းသားပေါင်း2000နီးပါးတက်ရောက်နေတာဖြစ်လို့အခုပဲအစင်ပေးသွင်းလိုက်ပါ။အခုဗီဒီယိုရဲ့ comment အောက်နဲ့ signer sign ရဲ့ message box တို့မှာလည်းလာရောက်အစင်ပေးသွင်းနိုင်ပါတယ်။ယခုပဲအစင်ပေးသွင်းလိုက်ပါ။